AkhayarTech viewer ထဲမှာ Harry Potter fan တွေရှိလားရှိရဆိုလို့ရှိရင်ဒီနေ့မှာကိုယ့်ရဲ့ iPhone ကိုသုံးပြီးတော့ဘယ်လို wizard လုပ်ရမလဲဆိုတော့ပြပြပေးတော့ပါဆိုတော့အားလုံးသိပြီးတဲ့အတိုင်းပဲသုံးလို့ရတဲ့ Lumos ဆိုတဲ့ spell ရှိတယ်သူကတော့ဖုန်းရဲ့ flashlight ကိုဖွင့်ပေးရပါ Hey Siri Lumos Okay, I turned flashlight on. ပြန်ပေးချင်တယ်ဆိုလို့ရှိရင်နောက်ထပ်သုံးရမယ့် spell က Hey Siri Nos space နှစ်ခုပြင်ကိုကြိုက်တဲ့အခြား Harry Potter space တွေကိုလည်း function တွေနဲ့ပြောင်းလို့ရသေးတယ်ကျွန်တော်ဒီမှာ music ဖွင့်တဲ့ space ကိုကျွန်တော်ကြိုက်တဲ့ Patrona spell နဲ့ပြောင်းထားတယ် Hey Siri Expecto Patrona Okay. နောက်ထပ် space ကိုတော့ Silencio spell ဒီ space က Harry Potter series မှာလူတွေနဲ့တိရစ္ဆာန်တွေကိုစကားပြောလို့မရအောင် mute လုပ်တဲ့နေရာမှာသုံးတယ်ကျွန်တော်ကတော့ phone focus mode ဖွင့်တဲ့နေရာမှာသုံးထားတယ် Hey Siri Silencio Done. So, part 2 မှာ display ကို ကိုယ်တိုင်ဘယ်လိုလုပ်ရမလဲဆိုတော့ဆက်ပြီးပြပြပေးတော့မှာပါ